ဆရာပိုင်ဆိုးဝေရဲ့နာမည်ကျော်ကဗျာတပုတ်ဖြစ်တဲ့လူဆိုတာအနှွေးတဲ့လူရယ်ဆိုတဲ့ကဗျာလူဆိုတာအနှွေးတဲ့လူရယ်လူဆိုတာအနှွေးတဲ့လူရယ်ညနေဝေမင်းမရှိရင်ငါမဖြစ်ဘူးကွလူဆိုတာအနှွေးတဲ့လူရယ်အနှွေးတဲ့ဟာတောင်ရက်ကစပြီးအမြဲလာညာနေဝေဒိုပင်လေရီစီတွားကြစုအနှွေးတက်ဟာတောင်ရက်ကစပြီးအမြဲလာတယ်ဂုံသိက္ခာနဲ့ဘဝကိုယောကြီးအဖြစ်ပေးဆက်ခံကော်ပီတချင်းတွေနဲ့ဝမ်းသာရှာပြီးကြပြားဆရာအဖြစ်သိလိုတဲ့ငါမိတ်ဆွေလည်းအနှွေးတက်လူခဲ့မယ်ဂျယ်ရီနဲ့တိုးတိုင်မိမတက်မောင်မောင်မဲမဲကန်တရားလမ်းမကြီးပေါ်မှာမအေးကြီးလေးလဲအနှွေးတက်လူအပ်နေပြီပေါ့လူတိုင်းဟာလူတိုင်းဟာပွင့်လင်းရာသီကိုစောင့်မျှော်ရင်နှွေးထွေးမှုကိုငံ့လင်ရင်အချင်းချင်းတီတူပြောဆိုနေကြရဲ့ဒါပေမဲ့မြန်နှင်းဝေအချင်းတစ်ပုဒ်ကိုတီဆိုဖို့တော့ဘသူမှတတိမရကြဘူးပေါ့ဥပမာငါတို့ရဲ့အာဇာနည်တွေနဲ့သူတို့စည်သေးခဲ့ရတဲ့ဘဝများကြောင်းပေါ့ဟောရီဆောင်းဟာလေလူတယောက်အတွက်မောင်းချဓာတ်ချောင်းကိုသွားပြီးတတိယစီနိုင်ရဲ့သူမျော်လင့်ခဲ့တဲ့မိမတယောက်ရဲ့အချစ်အတွက်သူပေးဆက်နိုင်တဲ့အကောင်းဆုံးအရာဟာဒါပဲလားလို့တွေးမိသူတယောက်အဖို့ပေါ့ဘဝကိုချင်းလှုပ်လှုပ်ပြီးဆိုကျင်တဲ့လူတယောက်ရဲ့အဖို့မှာလဲဒီလိုလွန်ကဲတဲ့စောင်းညရရဲ့အီးခဲမှုတွေမှာအနှွေးတက်ဟာလိုမှာပေါ့ဆောလမွန်ဘုရင်ကြီးလဲအနှွေးတက်လိုအပ်ခဲ့မယ်ဆိုဂရီဒီလဲအနှွေးတက်လိုအပ်ခဲ့မယ်ပါစတာညက်လဲအနှွေးတက်လိုအပ်ခဲ့မယ်တခါတော့ငါချမ်းပြီးတော့တုံရှာလွန်းလို့ဩဂုတ်လရစီထွက်ပြေးသွားတဲ့လူတယောက်ရဲ့ပုံမြင်လိုပေါ့ကွယ်ဟစ်ကလေးလေးမင်းတို့အဖို့မှာလည်းအနှွေးတက်ဟာလူမှာပဲပေါ့ကွယ်ညာနေဝေရေအနာဂတ်ဆိုတာမရေရာတဲ့ကံကြမ္မာတစ်ခုမှုပျော်ရွှင်မှုအသစ်တွေရှိကောင်းရှိနေမယ်တောကပြာပါရနဲ့ဒုက္ခတွေရှိကောင်းရှိနေမယ်။ဘာပဲဖြစ်ဖြစ်တဘာဝတရားကိုထာဝရဘုရားလို့ငါယုံကြည်ခဲ့ပေါ့။ရိုးရိုးရှင်းရှင်းအသက်ရှင်နေထိုင်ခြင်းအပေါ်မှာမျက်နှိုးတွေ့တာတတ်တဲ့ငါရဲ့ဟောရီအင်္ဂလိပ်ထဲမှာအနှွေးတက်ဟာလူအပ်တာပေါ့။ချမ်းလိုက်တာတုံးလို့ကွယ်။မင်းရောက်လာရင်ငါအဖို့မှာဝမ်းလဲဝမ်းသာပီတိလည်းဖြစ်ကျေးဇူးလဲတင်ဂုံလဲဂုံယူအားတက်ပြီးတော့မွေးကြွေးမိရဲ့ညနေဝေမင်းမရှိရင်မဖြစ်တော့ဘူးကွလူဆိုတာအနှွေးတက်လူတယ်စောင့်ကြိုနေမဲ့အနာဂတ်ရဲ့နေ့တနေ့မှာတို့နှလုံးသားကိုတုန်ခါစေတဲ့တို့မျော်လင့်ခြင်းတွေရဲ့အဆုံးစွန်ဖြစ်တဲ့တို့ဘဝရဲ့အလင်းရောင်ဖြစ်တဲ့တို့အိမ်မက်တွေတဲ့အမြဲဝင်ရောက်ပုန်းခိုနေတဲ့တို့အသွေးသားတွေနဲ့တိဆောက်ထားတဲ့တို့ရဲ့ရင်သွေးတမီးလေးဆိုပါတော့ကွယ်ဒါမဲ့မြန်နေဝေငါကြည်ခွေးရပေါ့အအေးတဲ့ကြောင့်တို့နှစ်ယောက်ချမ်းပြီးတုံဖြာတစိမ့်စိမ့်နာချင်းကြိုက်ခဲသွေးကြော်ရဲအစိတ်တက်ခဲရပြီဟိုမြောက်ဖက်တောင်ကုန်းတွေစီကရက်ဆက်လာတဲ့အီးဓာတ်တွေကြောင့်တို့မျောလင်းချက်တွေပျက်စီးရတယ်တို့နှလုံးသားတွေကွဲချီရတယ်တို့ရဲ့အလင်းရောင်တွေအမှောင်ဖုံးရတယ်တို့အသွေးသားတွေအပြားတက်ရတယ်ချမ်းလဲချမ်းရက်လဲရက်ဆက်ကျင်နာခြင်းလဲကင်းပြီးကောက်ချစ်ဆင်းလဲတဲ့ဟောရီအေးခဲမှုတွေဟာမြောက်ဖက်တောင်ကုန်းတွေစီကနေပြီးတွေ့တွေ့တိုးဝေလာခဲ့ပေါ့
အာနာရဲ့ဗဟိုချက်ဟာမြေထဲပင်လဲတဝိုက်ကနေပြီးဥရောပတိုက်စီတရွေ့ရွေ့တိုးဝေ့လာသလိုမျိုးပေါ့အသက်လဲကြီးအတွေ့အကြုံလဲများပြီးဝေပန်ပိုင်းခြားတက်တဲ့ရှေ့မီနောက်မီအဖိုးကြီးတယောက်ကတော့သူနဲ့တွေ့တဲ့လူတိုင်းကိုဟောသလိုရှင်းရှင်းပြနေတဲ့ကြတဲ့ရဲ့ခိုက်ခိုက်တုံချမ်းတဲ့ဒီလိုစောင်းညတွေဟာတို့တွေရဲ့ကိုချင်းတရားကိုလာလာပြီးဖြစ်စီတတ်ကြတဲ့ဝကျင်တဲ့ကစက်ဖတွေလိုလူတွေကိုအညောင်းမိစေပြီးတော့ပျော်ရွှင်မှုတွေစိတ်သုံးသွားအောင်လဲတုံအောင်ထကြတဲ့ဘာဒန္ဒရာမတူတဲ့နိုင်ငံရဲ့ခြားကကဗျာကဝီကြီးတစုကတော့ဖျားရှိခိုးကြောင်းကခေါင်းလောင်းကြီးတွေရဲ့အတန်တာတာကိုတောင်းနာကျင်အောင်ကိုက်ခဲတတ်ကြပါတဲ့လေညနေဝေကြီးမင်းနဲ့ငါပင်လယ်တွေကိုဖြတ်ကဘာပတ်ပြီးအနှွေးတက်ရှာမယ်ငါချမ်းလွန်းလို့တုံခါနေပေါ့ကွယ်ငါတဘွားလုံးဟာကြေကွဲခြင်းလဲကြေကွဲရပါစေတို့ဘွားရဲ့အလင်းအောင်ဖြစ်တဲ့တို့မျောလင်းချက်တွေရဲ့အဆုံးစွန်ဖြစ်တဲ့မင်းရင်တဲကသမီးလေးတို့ရဲ့ရင်သွေးသမီးလေးသာညနေဝေအခုတော့ကြေကွဲငါကြေကွဲရကြေကွဲရပါမင်းရင်တဲကဒရေသာချမ်းလွန်းလို့တုံးပြီးဖြားနေပေါ့လူဆိုတာအနှွေးတဲ့လူတွေပိုင်ဆိုးဝေ